မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇွန်လ26ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိပ်တိုက်ပွဲသတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့မှာရဲစခန်းကိုဒီကနေ့မနက်ပိုင်းမှာ KNL ဦးဆောင်တဲ့တော်လိုင်းတပ်များကတိုက်ခိုက်ရာရဲစခန်းကိုသိမ်းပိုက်ရရှိပြီးတော့စခန်းမှုကိုလည်းအရှင်ဖမ်းဆီးရရှိထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီမနက်မှာကြောင်မဲမြို့မှာရဲစခန်းကိုဝင်တိုက်တာမှာစခန်းမှုကိုအရှင်ဖမ်းမိတယ်လို့သိရတယ်စစ်တပ်ဘက်ကလည်းတေဆုံးသူတွေရှိတယ်လို့စီရေးသတင်းအရေးမြစ်ကပြောဆိုထားပါတယ်ဒါအပြင်ကြောင်မဲမြို့မှာရှိတဲ့စစ်ကောင်စီရဲ့အမြောက်တပ်ကုန်းအမှတ်35နဲ့အမြောက်တပ်ရင်းနဲ့စခန်းသားတို့မှာလည်းတိုက်ပွဲများဆက်လက်ဖြစ်ပွားလျက်ရှိတယ်လို့သိရပါတယ်ဒီကနေ့ဇွန်လ26ရက်နေ့မနက်9:48မိနစ်အချိန်မှာကြောင်မဲမြို့စခန်းသားကုန်းမှာ၎င်းဒီကနေ့မနက်6:30မိနစ်အချိန်မှာအမှတ်35နဲ့အမြောက်ကုန်းမှာ၎င်းတိုက်ပွဲတွေဖြစ်ပွားနေတယ်လို့သိရပါတယ်အလားတူပဲဒီကနေ့မနက်ပိုင်းကမန္တလေးတိုင်းမိုးကုတ်မြို့နယ်ဒေါ်နန်းကြည်တောင်ပတ်ဝန်းကျင်မှာတိုက်ပွဲများဖြစ်ပွားနေပြီးတော့စစ်ကောင်စီဘက်ကမနက်9:20မိနစ်အချိန်မှာတိုက်လေရင်နဲ့ဘုံ3လုံးကျဲချသွားတယ်လို့သိရပါတယ်အခုတိုက်ပွဲဖြစ်နေတာကမိုးကုတ်အနောက်ဘက်ဒေါ်နန်းကြည်တောင်ကိုဗဟိုပြုပြီးတော့ဖြစ်နေတာမနက်အစောပိုင်းကတည်းကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်နေကြတယ်မနက်9:20မှာတိုက်လေရင်နဲ့ဘုံ3လုံးလာကျဲသွားတယ်မြေကြီးတွေတောင်တုံတယ်လို့မိုးကုတ်မြို့ကပြည်သူတို့ကပြောဆိုထားပါတယ်အကြမ်းဖက်စစ်ကောင်စီနဲ့ TNL တပ်များကြားမိုးကုတ်နောင်ချိုကြောင်မဲတီဘောမြို့တို့မှာဇွန်လ25ရက်နေ့ကစတင်ပြီးတော့တိုက်ပွဲများပြန်လည်ဖြစ်ပွားနေကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကြောင်မဲမြို့တိုက်ပွဲအတွင်းမှာစစ်ကောင်စီရဲ့လက်နက်တချို့ကိုတောင်းတက်မတော်ဘက်ကတင်စီရမိထားပြီးတော့စစ်တုံးပန်းတချို့ကိုလည်းဖမ်းဆီးရမိထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တင်စီရမိထားတဲ့လက်နက်နဲ့စစ်တုံးပန်းအရေးအတွက်ကိုတော့မသိရသေးပဲအဲ့ဒီလက်နက်တွေဟာငိမ့်ချမ်းရေးဂုံးနဲ့မြို့ရင်းတိုက်ပွဲကနေရရှိလာတာဖြစ်တယ်လို့သိရပါတယ်လက်ရှိမှာတော့မြို့ရင်းတိုက်ပွဲဆက်လက်ဖြစ်ပွားနေပြီးတော့စစ်ကောင်စီဘက်ကလည်းခြေလင်းတိုက်ရင်ခလိုက်ရ901 902တပ်ထဲကနေပြီးတော့လက်နက်ကြီးတွေနဲ့မြို့ရင်းတွေကိုပစ်ကူနေတယ်လို့သိရပါတယ်လက်ရှိမှာမိုးကုတ်နောင်ချိုကြောင်မဲတွေမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးတော့တီဘောမှာလည်းပြစ်ခတ်မှုတွေဖြစ်ပွားနေတယ်လို့ဒေသခံတွေကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ဇွန်လ25ရက်နေ့ညနေ9:00ခွဲဝန်းကျင်မှာရှမ်းမြောက်တီဘောမြို့စွန်လုံကျေးရွာဘက်မှာတောင်းတက်မတော် TNL နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ဟာမြို့ပေါ်ကနေပြီးတော့လက်နက်ကြီးတွေနဲ့တစ်ဖက်သက်ပစ်ခတ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့ဇွန်လ26ရက်နေ့မှာတော့လက်နက်ပစ်ခတ်တန်းတွေမကြားတော့ပဲငြိမ်သက်လျက်ရှိတယ်လို့တီဘောမျိုးကန်အမျိုးသားတို့ကပြောပြပါတယ်မနေ့ကတော့အဲ့ဒီစွန်လုံဘက်မှာဟိုဘက်နဲ့ဒီဘက်ပြစ်နေတာတွေတွေ့တယ်စစ်ကောင်စီကတော့မနေ့ကတည်းကလက်နက်နဲ့တစ်ဖက်သက်ပစ်ခတ်နေတာပဲထိတွေ့မှုတော့မကြားရသေးဘူးမျိုးကန်တွေကတော့ထွက်ပြေးလို့မရဘူးအိမ်ထဲမှာပဲပုံနေကြတာတရားလဲကျိုးသွားပြီဆိုတော့ဘဲမှာပြေးလို့မရတော့ဘူးလို့ပြောဆိုခဲ့ပါတယ်တီဘောနဲ့လာရှိုးကြားကပန်ဆောက်တရားဟာဇွန်လ25ရက်နေ့မှာမိုင်းခွဲခံရလို့ကျိုးကျပျက်စီးသွားတာကြောင့်ထွက်ပြေးတိမ်းရှောင်ဖို့လည်းအခက်အခဲတွေ့နေကြတယ်လို့သိရပါတယ်တောင်ပေါ်ဘက်စစ်ဆောင်သွားတဲ့နောက်ထပ်မြို့ကန်အမျိုးသားတို့ကလည်းမြို့ထဲမှာတော့တိုက်ပွဲမဖြစ်သေးဘူးဝင်းရံထားတော့မယ်တန်တရာဘက်တော့ကတ်လာပြီလို့ပြောကြတယ်စစ်ကောင်စီကတော့တစ်ဖက်သက်လက်နက်ကြီးတွေနဲ့ပစ်နေတာဟိုဘက်ကတော့မပစ်ဘဲနဲ့စစ်ကြောင်းထိုးလာတယ်လို့ပြောပါတယ်လက်ရှိမှာရှမ်းမြောက်ကြောင်မဲနောင်ချိုမြို့နယ်မန္တလေးတိုင်းမိုးကုတ်မြို့တွေမှာတိုက်ပွဲတွေပြင်းထန်နေပြီးတော့စစ်ကောင်စီရဲ့တပ်စခန်းတချို့ကိုလည်းတောင်းတက်မတော် TNL နဲ့ပူးပေါင်းတပ်ဖွဲ့တွေဘက်ကသိမ်းပိုက်ရရှိထားတယ်လို့စုံစမ်းသိရှိရကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်စခန်းသိမ်းတိုက်ပွဲသတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်မှာရှိတဲ့35နှစ်အမြောက်တပ်ရင်းကို TNL ကတိုက်ခိုက်သိမ်းပိုက်ရရှိသွားပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ26ရက်နေ့မနက်6:00ခွဲအချိန်အမှတ်35နှစ်အမြောက်တပ်ရင်းကို၎င်းဒီကနေ့မနက်9:48မိနစ်ဝန်းကျင်အချိန်မှာကြောင်မဲမြို့စခန်းသာကုန်းကို၎င်း TNL ကတိုက်ခိုက်ခဲ့တယ်လို့သိရပါတယ်အဲ့ဒီတိုက်ပွဲတွေအတွင်းမှာ35နှစ်အမြောက်တပ်ရင်းကိုသိမ်းပိုက်ရရှိထားပြီဆိုတဲ့သတင်းများကြားသိရကြောင်းဒေသခံပြည်သူတွေကပြောဆိုထားပါတယ်အမြောက်တပ်ရင်းကတော့ရသွားပြီလို့ပြောတယ်မြို့ထဲမှာလည်း TNL တပ်တွေအလုံးရင်းနဲ့ဝင်နေကြပြီမြို့ထဲမှာပြစ်ခတ်မှုတွေရှိနေတော့မဲ့ကြောင်မဲမြို့ပေါ်နေရာတော်တော်များများမှာတော့ TNL တပ်ဖွဲ့တွေလုံခြုံရေးဆောင်ရွက်နေတာတွေ့ရတယ်လို့ဒေသခံပြည်သူတို့ကရှင်းပြထားပါတယ်လက်ရှိမှာတော့ကြောင်မဲမြို့ပေါ်မှာရှိတဲ့ခရိုင်ရဲရုံးစတုံးလုံးရုံးစီပင်ရုံးအပါအဝင်ဌာနဆိုင်ရာရုံး10ခုထက်မနည်းကို TNL ကသိမ်းယူထားတယ်လို့ကြောင်မဲမြို့ကပြည်သူများကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့တောင်းတက်မတော် TNL ကမြို့နယ်၄ခုမှာရှိတဲ့စစ်ကောင်စီတပ်များနဲ့တိုက်ပွဲဖြစ်ပွားလျက်ရှိရာဒီကနေ့ဇွန်လ26ရက်နေ့မှာနောင်ချိုမြို့နယ်စစ်ကောင်စီတပ်ရင်းခမရ115နဲ့မိုးကုတ်စစ်ကောင်စီဗျူဟာကုန်းတို့ကိုတိုက်ခိုက်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်1027စစ်စင်ရေးအဆက်ဖြစ်တဲ့ TNL ပူးပေါင်းတပ်များကဇွန်လ25ရက်နေ့မနက်ကစတင်ပြီးတော့စစ်ကောင်စီတပ်များကိုတိုက်ခိုက်ခဲ့ရာဇွန်လ26ရက်နေ့နေ့လယ်တနာရီအထိတိုက်ပွဲသတင်းများကိုအတိပေးထုတ်ပြန်လာခြင်းဖြစ်တယ်လို့သိရပါတယ်နောင်ချိုမြို့စစ်ကောင်စီတပ်ရင်း115ချင်းမြန်တပ်ရင်းဌာနမှာစစ်ကောင်စီနဲ့တောင်းတက်မတော် TNL တို့ဒီကနေ့မနက်10:40မှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်
မိုးကုတ်မြို့နယ်မှာစစ်ကောင်စီတပ်ဗျူဟာကုန်းစခန်းမှာတိုက်ပွဲဖြစ်ပွားခဲ့ကြောင်းဖော်ပြထားပါတယ်။မိုးမိတ်မိုးကုတ်နောင်ချိုကြောင်မဲစတဲ့မြို့နယ်များမှာတိုက်ပွဲများပြင်းထန်စွာဖြစ်ပွားခဲ့ပြီးတော့အရတားပြည်သူတချို့ဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရကြောင်း TNL ကထုတ်ပြန်ထားပါတယ်။ TNL သတင်းနဲ့ပြန်ကြားရေးဌာနတာဝန်ခံလွေးရည်ဦးရဲ့ဒီကနေ့မနက်ဖြေကြားချက်မှာနောင်ချိုနဲ့ကြောင်မဲမှာစစ်ကောင်စီတပ်မိသားစုများကိုနေရာရွှေ့ပြောင်းနေကြပြီးတော့စစ်ကောင်စီကလေကြောင်းမြေပြင်တို့ကနေပြီးတော့စစ်အင်အားတွေဖြည့်တင်းလျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်စခန်းသိပ်တိုက်ပွဲသတင်းကတော့စီဆိုင်မြို့နယ်မှာရှိတဲ့စစ်ကောင်စီတပ်ခမရ4နဲ့4တပ်ရင်းကိုပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNL နဲ့မဟာမိတ်တပ်များကတိုက်ခိုက်သိမ်းပိုက်ခဲ့တဲ့ရုပ်သံမှတ်တမ်းကို PNL ကဒီကနေ့ဇွန်လ26ရက်နေ့မှာထုတ်ပြန်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် PNL ကစစ်ကောင်စီတပ်ကိုအခုနှစ်ဇန်နဝါရီလတတိယပတ်မှာစတင်တိုက်ခိုက်ခဲ့ပြီးတော့ဇန်နဝါရီလနောက်ဆုံးပတ်မှာစီဆိုင်မြို့စစ်ကောင်စီရဲ့ခမရ4နဲ့4တပ်ရင်းကိုသိမ်းပိုက်ခဲ့ရာလက်နက်ခဲယမ်းများစွာကိုရရှိခဲ့တယ်လို့သိရပါတယ်ဒီကနေ့မှာအဲ့ဒီတပ်ရင်းသိမ်းပိုက်မှုရုပ်သံကိုဖော်ပြပြီးတော့ဒီလိုမျိုးပြန်ဝုန်းနိုင်မှုဝေဟင်ကိုထိမြေပြင်သိမ်းကမ်ပိန်းကိုကူညီကြပါစို့နော်လို့ PNL ကတောင်းဆိုခဲ့ပါတယ်အဲ့ဒီကမ်ပိန်းဟာ PNL တပ်ဖွဲ့ကို drone တက်ဆင်ရအတွက်ပြုလုပ်နေခြင်းဖြစ်တယ်လို့သိရပါတယ် PNL ကစီဆိုင်မြို့ကိုသိမ်းပိုက်ပြီးတဲ့နောက်မှာစစ်ကောင်စီကလေကြောင်းလက်နက်ကြီးအပြင် drone များကိုအသုံးပြုတိုက်ခိုက်လာတဲ့အတွက် PNL သိမ်းပိုက်ခဲ့တဲ့နေရာများကိုပြန်လည်လက်လွတ်ဆုံးရှုံးခဲ့ရတယ်လို့သိရပါတယ်ဒါပေမဲ့လက်ရှိအချိန်ထိစီဆိုင်မြို့နယ်အတွင်းမှာတိုက်ပွဲများဆက်လက်ရှိနေတယ်လို့ PNL ကထုတ်ပြန်ထားပါတယ်ဇွန်လ24ရက်နေ့ကစီဆိုင်မြို့နယ်ထီစုံရွာဘက်ကိုစစ်ကောင်စီနဲ့လက်အောက်ခံ PNO ပြည်သူ့စစ်များကစစ်ကြောင်းထိုးလာတဲ့အတွက်တိုက်ပွဲများဖြစ်ပွားခဲ့တယ်လို့သိရပါတယ်စစ်ကောင်စီကလက်နက်ကြီးများပစ်ခတ်ခဲ့ရာပြည်သူလူထုရဲ့နေအိမ်အချို့ထိခိုက်ပျက်စီးခဲ့ကြောင်းလည်းအသိပေးထားပါတယ်စစ်ကောင်စီကိုပြန်လည်တိုက်ခိုက်ချိန်ကနေအခုထိ9လတာကာလအတွင်းမှာစစ်ကောင်စီနဲ့တိုက်ပွဲပေါင်း130ဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီဘက်ကအယောက်400ထက်မနည်းသေဆုံးကဘုံမှုအဆင့်အပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်20နီးပါးအရှင်ဖမ်းဆီးရမိထားကြောင်း PNL ရဲ့ထုတ်ပြန်ချက်များအရသိရှိရပါတယ်တိုက်ပွဲကာလအချိန်ကြာမြင့်လာတာနဲ့အမျှလိုအပ်ချက်များလာတဲ့အတွက် drone တပ်ဖွဲ့ကိုအင်အားဖြည့်တင်းနိုင်ရန်အတွက်ဝေဟင်ကိုထိမြေပြင်သိမ်း drone ကမ်ပိန်းပြုလုပ်ရခြင်းဖြစ်တယ်လို့ PNL ကအသိပေးထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့မန္တလေးတိုင်းညောင်ဦးမြို့နယ်ချောင်းရှိတ်ကြီးရွာပြူစောထီခေါင်းဆောင်အောင်ဆန်းဦးအပါအဝင်3ဦးကိုပြစ်ခတ်ရှင်းလင်းရာတိတ်ဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ24ရက်နေ့ည7:00နာရီအချိန်ခန့်က6မြို့နယ်နဲ့ထိစပ်လျက်ရှိတဲ့ညောင်ဦးမြို့နယ်တောင်စင်းတိုက်နယ်ချောင်းရှိတ်ကြီးရွာမှာနေထိုင်တဲ့ပြူစောထီခေါင်းဆောင်အောင်ဆန်းဦးတားအကြီးညီညီလေးနဲ့သမီးဖြစ်သူမြတ်မြတ်သူတို့ဟာအကြမ်းဖက်စစ်ကောင်စီရဲ့အာဏာတည်မြဲရေးအတွက်အတင်းအဓမ္မစစ်သားတဲ့စုဆောင်းပေးပြီးတော့ပြည်သူလူထုအပေါ်မှာနှိပ်စက်ညှဉ်းပန်းနေတဲ့အတွက်တော်လိုင်းပူပေါင်းတပ်ဖွဲ့များကဝင်ရောက်ရှင်းလင်းရာပွဲချင်းပြီးတေဆုံးသွားတယ်လို့သိရပါတယ်။သူတို့တွေကလူငယ်တွေကိုစစ်မှုထမ်းဖို့အတွက်ဖမ်းဆီးတာတွေကိုလုပ်တယ်အခွန်တွေမီတာကားတွေကိုသမီးဖြစ်သူကအတင်းအဓမ္မကောက်ခံတာချင်းချောက်တာမျိုးတွေလုပ်တယ်ဖုန်းတစ်လုံးပဲသိမ်းဆီးရမိခဲ့တယ်ရှင်းလင်းပြီးတော့စစ်ခွေးတွေကင်းပတ်တာနဲ့အခင်းဖြစ်တဲ့နေရာတွေကိုလာတာတော့ရှိတယ်ထိတ်တိုက်တွေ့ဆုံမှုတော့မရှိခဲ့ဘူးလို့6 Guerrilla Force CGF ကတာဝန်ခံဘာကွန်ကပြောဆိုထားပါတယ်။၎င်းပြစ်ခတ်ရှင်းလင်းမှုကို6 Guerrilla Force CGF 6မြို့နယ်ပကဖနဲ့အရိန်ဒမာ PDF တပ်ဖွဲ့တို့ကပူးပေါင်းကရှင်းလင်းခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်အာဏာရှင်ရဲ့ထောက်တိုင်များဖြစ်ကြတဲ့ပြူစောထီးများအုပ်ကြီးများကိုဆက်လက်တိုက်ခိုက်ချိန်မုံသွားမှာဖြစ်ပြီးတော့ပြည်သူလူထုကိုဒုက္ခပေးနေတဲ့စစ်အာဏာရှင်အမြင့်ပြတ်သည့်အထိတိုက်ခိုက်ချိန်မုံသွားမှာဖြစ်တယ်လို့အသိပေးထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့မွန်ပြည်နယ်ရေးမြို့ပေါ်မြို့မရဲစခန်းကဒုတက်ချက်ရဲတအုပ်ဟာလက်နက်ကိုယူဆောင်လာပြီးတော့ရေးဘလူးတပ်ဖွဲ့ထမ်းမှာအလင်းဝင်ရောက်ခဲ့တဲ့အတွက်ကြောင့်စုငွေကျပ်330ချိမြင့်ပေးခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရေးမြို့မရဲစခန်းမှာတာဝန်ထမ်းဆောင်နေတဲ့ဒုတက်ချက်ရဲထပ်ပိုင်းဟာ AK47 တလက် 7.62G 60တောင်းကြီးပေါင်း2ခုတို့ကိုယူဆောင်လာပြီးတော့ရေးဘလူးတပ်ဖွဲ့ထမ်းကိုအလင်းဝင်ရောက်ခဲ့တဲ့အတွက်ကြောင့်ငွေကျပ်330ပေးအပ်ချိမြင့်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ